ကျွန်တော်တို့မတွေ့ရလဲနည်းနည်းလေးကြာတာပေါ့နော်ဒီကြားထဲမှာလဲကျွန်တော်ဗီဒီယိုတွေကိုအရင်လောက်ဟိုနေတူဝါဆိုတာထက်ကျွန်တော်ကွန်တက်တစ်ခုသေးချာရေးလုပ်ပေးခြင်းနဲ့ပြီးတော့ထပ်ပြီးတော့ Xiaomi 12 Pro เนี่ยตรอเลอยู่เซ็นเอาတွေ့ရလိမ့်မယ်စင်တာထက်ကိုချွတ်ဆိုပဲလောတော့ပြောလို့ရပါတယ်အနောက်ဘက်ဘက်ကဘာရောအရှိတ်ဘက်ဒစ်စပလေးရောပြီးတော့ကပ်ဖြစ်နေတာတွေရောအကုန်လုံးကချွတ်ဆိုအကုန်လုံးကတူတူပဲပေါ့နော်အဲလွဲသွားတာဆိုလို့အနောက်ဘက်ကဒီကင်မရာဘက်နေရာမှာဆိုလို့ရှိရင်လိုက်ကာဆိုပြီးတော့တစ်စိတ်လေးပါလာတွေတခုပဲကွဲသွားတယ်ကျွန်တော်အကုန်လုံးကဒီ 12 Pro เนี่ยตัวดูไว้ป่ะเนาะဆိုတော့ဘယ်ကွာလတီကိုပြောမယ်ဆိုရင်တော့ ပို့ပြီးတော့တောင်းရပရီမီယံကွာလတီပို့ရတယ်လို့တောင်းရပို့ပြီးတော့လက်ထဲမှာဆော်လစ်ဖြစ်တယ်လို့ပို့ပြီးတော့ခံစားရတယ်ပေါ့နော်ဆက်ပြောချင်တာကတော့ဒီဖုန်းမှာစတီရိုစပီကာပါတယ်အပေါ်မှာအပေါက်လေးဖောက်ပြီးတော့ထုတ်ထားပေးတယ်လို့ဟာမန်ကာဒန်နဲ့ကျွန်းထားတယ်ဆိုပြီးတော့လက်စိတ်တတ်ထားဖြစ်တဲ့အတွက်စပီကာကွာလတီကတော့ရှယ်ကောင်းတယ်ပေါ့နော်အောက်ဘက်ကထွက်တဲ့အတန်နဲ့အပေါ်ဘက်ကထွက်တ
So akonong mian dua ni time awal di speaker quality alat trolley solid pihbiu kau na tu ya itu. Di fua agu di display kau ne speaker kau ne sura ne deh ni kau ngah dah media consumption mata trolley kau mili alat pihde sura kah 100% tejah terau do siapa no. Selepas ada sebiji jenah kah di kau ngah jauh under display fingerprint ni lah deh tu ya under display fingerprint ngah le mian ne solid pihde asal ni ada under display fingerprint sobi atau Xiaomi asal biu tebi kaya tu ya under display fingerprint ni ada mian ni ada mana bau. Mian le mian dulu, akhirnya le pilih raja di fingerprint main mana, tajji main dulu, sebenarnya tapi biar trade dulu, sebelum ni jalan le, masih ubah no, ada terkuat le, ada je terkulur, biar lu jalan ubah no. Tu ye fingerprint ni le, macam jalan le, happy modal le, trolley kau nak pilih tu, di fingerprint win ni le, macam mau mar, win winar mar, di phone ye premium pilih, yang kau ni sebenarnya kena jaga trolley kena ni ada le, ada usah dia le, di phone ye ada je dia terkuat ubah no, terkulur sih dia, di phone ye bagawa trolley. Slippery 9 eh, chore eh.
cover matter ပဲ ਨੇ တုံးမယ်ဆိုလို့ရှင်တော့တေးချာတခုကတော့အလွယ်တကူပြုတ်ကျနိုင်တယ်လို့အလွယ်တကူကွဲနိုင်တယ်။ scratch တွေပါလေလွယ်လွယ်ကူထင်နိုင်တဲ့အနေအထားတခုမှာရှိတဲ့အတွက် ကိုကဒီလောက်ထိဈေးကြီးပေးပြီးတော့အကောင်းတကအကောင်းဆုံးဖုန်းယူခိုင်နေဆိုလို့ကျွန်တော်ကတော့ကာဗာလေးတက်ပြီးတော့သုံးစီခြင်းနဲ့ဘာဖြစ်သူ့ဘူးထဲမှာပါတဲ့ဆီလီကွန်ကာဗာလေးတက်ထားမယ်ဆိုလို့ကျွန်တော်မှာတော်လေးကိုပရိုတက်တစ်ဖြစ်တယ်လို့ပြောလို့ရတာပေါ့နော်။ကျွန်တော်ဘာလို့ဒီဖုန်းရဲ့စပွန်ဆာကိုအစမှမပြောခဲ့တာလဲဆိုတော့အကုန်လုံးကဒါကိုကြော်ပြီးတော့ကြည့်လိုက်မှာဆိုလို့ကျွန်တော
ဒီကနေ့ဒီအမြဲတူလို့ဆပ်ပို့လုပ်ပြီးတော့အကောင့်တကအကောင်းဆုံးနေဖန်တီးပေးနေတဲ့ပရိုဆက်ကောင်လည်းကျွန်တော်ဒီနေ့အနေပြီးတော့ကျေးဇူးတင်ပါတယ်ဆိုတော့ကျွန်တော်ခါရဲပြောချင်တယ်ပေါ့နော်ဒါကတော့ကြားဖြတ်ပေါ့ကျွန်တော်ဟိုဘက်ကိုပြန်ဆက်ရမယ်ဆိုလို့ရှိရင်တော့ ဆိုဒီအရိုးကြီးမယ်ဆိုလို့ရှိရင်တော့စနက်ဒရဂွန်8+ဂျန်1ကိုတုံးထားပေးတယ်ပေါ့နော်ဆိုတော့ဒီအရိုးကြီးမယ်ဆိုလို့ရှိရင်တော့ဒီဖုန်းကပေါ်ဖော်မန့်မှာဆိုလို့ရှိရင်လဲခေတဲ့ဖုန်းမဟုတ်ဘဲနဲ့အကောင့်တကအကောင်းဆုံးတွေကိုတုံးထားပေးတဲ့ဖုန်းဆိုတော့ကလုံးဝ 100%တေချာပြောလို့ရတာပေါ့နော်ဘာဂိမ်းလာလာအေးအေးဆေးဆော့လို့ရတယ်ဘာမှကိုအထင်ကောင်းမရှိဘဲနဲ့ဒေးလီယူဇေ့ဘဲသုံးမလားဂိမ်းပဲဆော့မလားဗီဒီယိုတွေပဲရိုက်မလား ဟဲဗီယူဇေ့တွေပဲသုံးမလားဘာမှကိုပြောစရာမလိုတဲ့ဖုန်းလုံးလုံးအခုတည်းကတခါတည်းကြိုးပြီးတော့ချီချူထားခြင်းတယ်ပေါ့နော်ပြီးတော့အရန်ပူလာဆိုတဲ့ပြဿနာပေါ့နော်အရန်ပူလာလို့ပြောမယ်ဆိုလို့ရှင်တော့ကျွန်တော်အမြင်ကပြောမယ်ဆိုတော့ ကျွန်တော်အတီးဖုန်းကလေပြစ်ချင်တော့ တမရီချာကြီးအဲ့လိုမျိုးပူပြီးတော့တက်လာတော့မရှိဘူးဟန်းနေတာလေလက်နေတာလေလုံးဝမရှိဘူးဒါကတော့ကောင်းတဲ့အချက်တွေကတစ်ချက်လို့ပြောလို့ရတာပေါ့နော်ဒါကလည်းကျွန်တော်ကလောင်းထမ်းမတုံးထားကြည့်ဘူးလို့ပဲမဖြစ်တာလားကျွန်တော်ကတုံးနေခဏလေးအတွင်းမှာမဖြစ်တာလားတော့ကျွန်တော်လည်းတက်ဟတ်တော့မပြောနိုင်ဘူးဒါပေမဲ့လေတေချာတခုကတော့ကျွန်တော်စီမှာတုံးနေတဲ့အချိန်တွင်းမှာဆိုလို့ရှင်တော့အဲ့လိုမျိုးပြဿနာလေး
ကျွန်တော်တို့ကဒီဖုန်းရဲ့ကင်မရာကိုတေးချာလေးစမ်းပြီးခဲ့တယ်။ So, camera ni mulai resolution aku di pemandian ada time yang bono tuat di light lah di like authentic ni light lah like vibrance juga tuah vibrance juga tuah sih ya bono so ada nak kuliah ni biro suai lah resolution no tuah waktu ye color temperature madura ni ni warm pihak apa gua tuar ni ni soft pihak apa gua tuar ni elu mula gua tuar ni sih ya bono jono aro pemandian resolution jono aro di warm pihak apa ni jono di format so ni ni bo biro tu boleh jare dah le pemandian so gua ya personal preference ni le mihai bo biro tersayang ni roja vibrant cai dah lucu malah pihak tu di authentic gua cai dah le cai dah le sih dah lucu malah pihak roja dah aro gua ya personal preference mua mihai bo biro moodi biro tersayang ni lewe biro jenah bono so jono di mata kare teh biro biro jenah ga jono camera tu cari senji betah ni so pone le jono sembah shot ni le jai tabi ayi macah cici bono So pama minyak leher ada time, pownya ada degu mai de. Toto yu jane, kala lemban dulu, sopi ni dahu biar di white balance memainkan ada time yang lewat masih u. Ni zaman dah biar mesu nabiya iPhone camera dia look ni terlalu sen, lu biar lu jadi dah le. Like ani biar biar ni biar support lu utah jauh ni, mian bu biar tasyen lima bano. Video kalau diuji mesrosen, AKD tayar itu jare time, cina biar ni jalu ber frame bahasa kian, aku cinti memang dah ubah no, so 24 frame bahasa kian di bayar itu jara ka, AK jaya biro, belum mau sama biro, FPS ni aja belum mau sama biro, no ada aja. 4K 60 frame per second lah unele, nyanyi lo jalan pihak terus jauh, cuma jangan beri jenar lo default ni view ni barai jaya mesrosen lo, 4K 60 frame per second lah unele jaya dah lo, ni lo ni, agak zoom pihak ni melo, cuma lo tenar mana, so kamera quality mana cuma draw lo ayat mana, par lo pihak lo jare, so seno. Seno awak guci mah use way mesrosen lo, sengaja ni wajan awak sih, default siar lo kiri ni mera mabau puno, so
So, ສັງຫາດິນວຸ້ນຍິນລູອະເນຖາမျိုးມາອະຄູລູမျိုးຊາວມີໂຟນເວເຕັນລາဆိုပြီးတော့ເມຈາແມ່ດ້ວຍແລ້ວຊິແດ່ດີນີ້ມາເຈົ້າກູຣີວິວໃນຊັບໂພດເອົາໄປແດ່ໂປຣຊັກແກງກູແລ້ວເຈົ້າຈະຊູມຍາຍຕະມາແດ່ໂປຣຊັກແກງຍັງລິງລູຕິຈິນແດ່ສະໂລຊິນເນາະເຈົ້າອອກກະຄອມເມນແດ່ມາຊາຖ້າໄປແມ່ບໍນະອ້າຍມາຕະຊັດຕ້ວຈີ້ປີ້တော့ເວລູຢາແດ່ຊີນົງແລ້ວແມ່ນດູປ່ຽນຍ້ອມແມ
ကျွန်တော်ဒီရှောင်းမီ12s Pro လေးကိုရှောင်းမီတွေကစဉ်းစားတဲ့ဆိုလို့ရှိရင်တော့စဉ်းစားပြလိမ့်မယ်လို့ကျွန်တော်ထင်တယ်။ Overall ဒါဘက်ဆောင်ဒရော်ရေးကိုပြည့်စုံတဲ့ဖုန်းလုံးလို့ပြောချင်တယ်ဗောနော။ဒါပေမဲ့လည်းဒီဇင်းတော့မှာတခြား유ွေးချက်ကြရအများကြီးရှိနေသေးတယ်ဆိုလို့ရှိရင်တော့ရှောင်းမီ brand ဆိုတဲ့ဟာကြီးကိုအစွဲရှိတယ်ဆိုလို့ရှိရင်တော့မဝယ်ဘဲနဲ့ကျန်တဲ့ဟာတွေအရပဲစဉ